ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော့တွင်10ရက်2လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိတက်ကြောင့်ဒုက္ခရောက်ပုံနှင့်နိဗ္ဗာန်ရောက်ပုံတရားတော်ဘုရားဒုက္ခဝိတက်ကြောင့်နိဗ္ဗာန်ရောက်ပုံငါလုံးကိုဟောတယ်ဝိတက်ကြဒုက္ခဖြစ်ပေါ်ဝိတက်ကြနိဗ္ဗာန်ရောက်ပရိသံပါရိတ္တမှာလာနေတဲ့အတွက်ဘယ်ဓမ္မတွေသိရတယ်လဲအဲဝိတက်ဆိုတာဘာပါလဲမလဲလို့မေးလိုက်ရင်ကျန်ကြီးရာလို့ဘယ်ဓမ္မတွေမှတ်ထားကြကြံရည်ရလို့မှတ်တာပါ။ဒါကြံရည်ရလဲလို့ဆိုလို့ရှိရင်နော်။ခြေလိုကြံရည်အဲဒီလိုခြေလိုတွေကိုစောက်ပြီးဖြစ်ပဲလည်းနေမယ်ပဲလည်းထိုင်မယ်ပဲလည်းဘွားမယ်ပဲလည်းစားမယ်ပဲသမီးတွေပဲလို့အနေအထားထားမယ်ဘယ်လိုလုပ်ကနေစီစဉ်ပေးမယ်လို့ကြံရည်ရခုစိတ်ဝိတက်လို့မှတ်ကြ။အဲဒီဝိတက်ကဘယ်ဒီမှာလာရတာဟုတ်ဘယ်တော့ရမလို့ရှင်ဖြင့်တကယ်အိယာပဲတော့တော့ကမ်းပြမှာဟုတ်တယ်အဆိုးဖြစ်နေတဲ့ဝိတက်ကဒီချိန်မှာတကယ်သူတို့လူကျေစိတ်တော်ကောင်းတဲ့ဝင်းချင်းလူကျေစိတ်မှာမှတကောင်းဝိတက်ဒီလာရတယ်အဲ့ဒီဝိတက်ကလည်းကာမဝိတေသရသတာယသမယေစိပယိသံကာမဝိတေဇောရဝိတေသရကကျန်လေကျန်လေစိတ်ထဲမချမ်းသာကလေးပေါ်လာတာကဇောဘရဝိတေကျန်ဟုတ်သေးပါဘူးလေနေရာကြရသေးပါဘူးလေအခုလည်းကျန်လေကျန်လေဒီလိုမဟုတ်သေးဘူးဘောရမဖြစ်နိုင်သေးဘူးခက်တယ်ဆိုပြီးကြလားနဖူးပေါ်လက်တင်ပြီးကြာလာကခက်တယ်လို့လာရင်ပြပါရမီတယ်ဝိညာဝိတေဆရာရတော့သူဘာကိုအများဆုံးနဲ့ကိုယ်တော်လည်းအများဆုံးနိုင်လိုက်ရဘူးသူကနိုင်နေချုပ်ဖက်ပြီးကြလားရလို့ရကြောင်းဉာဏ်ရှိကြသည်ကဝိညာဝိတေလို့ခေါ်တယ်အဲကာမဝိတ္တေ၊ရာဘရဝိတ္တေ၊ဝိညာဝိတ္တေ၊ဝိတ္တပဏ္ဏေရှိ။ဝိတ္တသုံးမျိုးရှိတယ်လို့သိချာမှကြပါ။အဲဒီဝိတ္တသုံးမျိုးကြီးဒေခံကရမေကြီးကလည်းဒီဝိတ္တသုံးမျိုးကိုမကြံကြပါနဲ့၊ကွာမကြံကြပါနဲ့၊ဈာမိသမချင်းသူတို့ကဈာမေဆိုလို့ရှိရင်ဗျဘာကြောင့်ဈာလိုက်တယ်ဆိုလို့ရှိရင်ဗျဓမ္မရယ်စဉ်းစားတာပေါ့။ဘာကြောင့်ကြံလိုက်တယ်ဆိုလို့ရှိရင်ဟမ်သူကလည်းရောက်လာတဲ့ဘယ်လိုစိတ်ခိုင်းမယ်လို့ဉာဏ်ရှိလိုက်တယ်ဆိုတာကကာမဝိတ္တ။အဲဒီကာမဝိတ္တနောက်ကနေပြိတ္တကလာသူကဉာဏ်ရှိလို့ဆဲစားတဲ့လေဆိုလို့ရှိရင်ကိုယ်စိတ်ထဲမှာဝမ်းသာလုံးနေနောက်ကတဏှာမလိုက်တော့ဘူး။ကျန်ရည်တဲ့လေချင်းနောက်ကဝန်တာရံတနာလိုက်ကျန်စီရမတဲ့နဲ့သိပြလာတဲ့နောက်ကပါလိုက်သောရလိုက်လာတယ်လို့ဓမ္မရည်မှတ်ကြပါကျန်စီတဲ့နောက်ကပါလိုက်ကျန်စီရမတဲ့သောရလိုက်ပြီးကြရလာတယ်လို့ဓမ္မရည်မှတ်ကြပါအဲ့တော့ဘုသူ့နောက်ကလောဘလိုက်လာတဲ့သမုဒိယသစ္စာပဲသမုဒိယသစ္စာလိုက်လာတဲ့ဆံကသမုဒိယသစ္စာဆိုတဲ့တဏှာပဲဆိုတဲ့ဓမ္မရဲ့အမှန်ကြီးတာ။တဏှာသစ္စာကတော့ကာရဏသစ္စာဘောဘောသစ္စာဇာတိသရမရဏဆိုတဲ့ဥနာသိကြီးမလိုက်ရဘူး။တဏှာရဲ့သေ
ဒီမလိုက်သေးဘူးလားအဲကျန်သူကြီးကျန်သူရဲ့နောက်ကနေဒီမှာဓမ္မလိုက်ခေါ်ရဓမ္မလိုက်တာလေဓမ္မပြန်အဲ့မှာလို့နကဩနာတိဆိုရကြီးရတော်လည်းပြုံးလိုက်ဓမ္မတွေကိုယ်ကောင်ဥစ္စာကြီးဖြစ်လာတာတက်တယ်ဆိုတာသဘောကျဘုန်းတော်ကကိုယ်နဲ့ကြီးကလည်းဒီဝိဇ္ဇနာပဲဓမ္မလိုက်တယ်ဝိဇ္ဇနာပဲတော်ရလိုက်တယ်ဝိဇ္ဇနာကနေပြီးကာလမဝလိုက်တယ်ဆိုတော့ဝိဇ္ဇနာကတဏှာလိုက်လို့ပြန်တယ်ဓမ္မကတဏှာဥပါဒမောဟသတိကရမရဏမပါဘူးသာမန်ရတ္တပါဝေဝိဒေနကလည်းဉာဏ်ဉာဏ်မှတည်းစိတ်ပြေစရာဒီပေါ်နေလေရှင်လားဒုက္ခသောမနာကဥပါယကဆိုရယ်မလိုက်ဘူးဉာဏ်ဉာဏ်ရာဘုရားဉာဏ်ဒီကိန်းကမကြံယူမဟုတ်တာလေဒီလိုတရားသမီးစီပွားရေးဉာဏ်ချင်းနေလေရှင်လားခင်ဗျားတို့အဝိဇ္ဇာကအုပ်ချုပ်နေလို့ကြံနေနိုင်တာဒါကအဝိဇ္ဇာဖြစ်စေတဲ့ခန္ဓာတဏှာဖြစ်စေဝိညာဏဆိုတဲ့ဝိဇ္ဇာမဟုတ်ဘူးလေမလဲရဘူးလားဒါကြောင့်ဓမ္မတို့ခင်ဗျားတို့ကြံနေတဲ့နောက်ကတဏှာရဲ့ဒေါသရဲ့အဝိဇ္ဇာရဲ့ဒါလိုက်တယ်ဆိုတာသဘောကျဒါဖြင့်ခင်ဗျားတို့ယဘဝိတ္တသရဝိတ္တဂန္ဓဝိတ္တညာဝိတ္တဖုဒ္ဓဘဝိတ္တဓမ္မဝိတ္တအဝရုဝိတ္တဆံနနာကနေပြီးတဏှာချောင်းယောဒေါရချောင်းယောအဝိဇ္ဇာချောင်းယောလိုက်ပါပါဘယ်ကြောက်ကြပါမလဲအရဟံတွေကလည်းဒီလိုမှမကြံမသိလို့ဆိုရင်ဘယ်နဲ့တော့မလဲလို့ခွန်ကြီးကမေးကြတယ်မှန်ပါဘူးလူစရာတွေအရင်ကပဲကြံရတယ်ဗျာအဲ့ဒီပန်းနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့နေတာတွေဗျာမျိုးနဲ့ရက်နဲ့ရွာနဲ့နေတာတွေဗျာဒီလောကကြီးကတော့မကြံရင်မရှိသေးလို့ရှင်ဘယ်လိုမလဲအဲ့ဒါကလည်းသင်ပြရတော့ပဲကြံကြလို့ရှိရင်လည်းလောဘဒေါသမောဟသုံးခုတစ်ခုခုတော့ကြံရတဲ့နောက်ကမလိုက်ဘူးလိုက်လာတဲ့ပရိစ္ဆေဘုရားဟောနာသိကြရတာလည်းအစံတန်းရောက်ပါမရဘူးအဲ့ဒါကိုရဟန်းကိုယ်တော်ကြီးကဟောတာကမာဝိကုဝိတ္တကေယတာသာဝဝိတ္တကောပြာဝရဝိတ္တကောဝိညာဝိတ္တကောအဲ့ဒီကနေကာမဝိတ္တကောကာမတံဘောနဲ့ပတ်သက်တဲ့ဉာဏ်ပစ္စည်းရဲ့အကြောင်းဉာဏ်တော့ကိုလည်းကောင်းဒေါရဝိတ္တကောပြာဝရဝိတ္တကောဒေါရဝိတ္တကဉာဏ်ဝင်ကောင်းဘုရားဝိတ္တကောနှင်းသေးတဲ့ကြံကိုယ်ကမာဝိတ္တကေယတာမကြံရနဲ့ခင်ဗျားမကြံရနဲ့မြစ်ဘုရားရာဇာကြံမှုကြံမှုကျနာမှုဆိုတော့ဗာယသမီးဒီဘဝရဲ့ကိုယ်ကမကြံနဲ့ဘုရားကြောင့်ကြံရတဲ့ဒုက္ခဒေါမနကလည်းမာဖြစ်တတ်တယ်ကြံမှုကြံမှုကျနာမှုတွေလည်းလိုက်တတ်တယ်ဒီလိုမဟုတ်ဘူးလားအဲ့ဒါဘုရားကမကြံနဲ့ဆိုတော့ကာမဝိတ္တဒီအရရဝိတ္တဝိညာဝိတ္တနော်ဒီကောင်ကိုပြောရပါတော့မကြံနဲ့ဒါကတည်းကဒီလိုပါတော့တုံ့ဝိတ္တပြန်တော့မင်းတို့ကြံရလို့ရှင်ဖြင့်လေကြံကြပါကွာဒီကံဒုက္ခသည်ဝိတ္တကိရတာဩဒါလေးဒုက္ခသစ္စာဒီကံဒုက္ခတော်ရယ်ဩဒါလေးလောဘလေးသမှုလေးသစ္စာပါလားဒီကံဒုက္ခနိရောဓိအောင်ဓာရီကဒုက္ခချုပ်တဲ့နိဗ္ဗာန်လေးပါလားဒီကံဒုက္ခနိရောဓဂါမိနိဝိပရာတိဥတ္တေယတာဒါလေးကနိဗ္ဗာန်ရောက်ဆုံးပါလားကျန်ရတဲ့သစ္စာလေးပါကျန်ကြဒါလေးကမကျန်ရမှာက၃ခုကျန်ရမှာက၄ခုယုံရမကျန်ရမှာကဘာလဲကျန်ရမှာကအေးကျန်ကြလို့ရှိရတဲ့အမေရတနာဖြစ်ပြကလေးတွေဩဒဒုက္ခသစ္စာလေးတွေပါလားဒီဒုက္ခသစ္စာမြင်တာကမဂ္ဂသစ္စာပါလားသုံးနေတာကသမုဒိယသစ္စာပါလားသူတို့ရောက်တာကနိဗ္ဗာန်ဆိုတဲ့မြေရာသစ္စာပါလားတော့ဒါလေးရှိကြည့်ပြီးကြံကြပါဟုတ်လားကျန်တဲ့ကျန်တဲ့သစ္စာတွေပါကိုအမေရဝိပဿနာရှိပြီးတကယ်သစ္စာတွေပါကောင်းကြံကြဟုတ်လားမကြံရမှာရပြန်မယ်တရားသမီးဒီဘဝရဲ့လည်းမကြံနဲ့သူကဇာဝရဝိသေဇာဝရဒုက္ခဒေါမနကဖြစ်မှာတွေကိုလည်းတွေးတယ်ဒုက္ခဒေါမနကဖြစ်လာတယ်မဟုတ်လားတွေးတာဝိသေပဲသူကဒုက္ခဒေါမနကလိုက်လာတယ်
အဲ့ဒီလိုတော့ပြန်မကြံနဲ့ဇေဝရဝိတ္တရေဟုတ်လားဟုတ်ပါဦးကဲဆရာဘုရားတို့မလို့ဆင်းမှာပဲသူတို့ကကိုယ်ပြန်နေတယ်ဒါပဲလို့ပြောရင်ဒါလည်းကျိုးသွားမှာပဲဆိုတော့ဇေဝရနာပတ်တဲ့ဉာဏ်ရဲ့ဝိညာဝိတ္တရေတော့မကြံရတော့လို့ပြောတာဟုတ်လားဟုတ်ကဲအဲ့တော့ဉာဏ်ဉာဏ်ပါကြာရပါလေမကြံရမှာကပါလေဝိဇ္ဇာ၃ပါးကိုမဆန်းကြနဲ့လို့ဆိုတဲ့ဘုရားကြီးကဟောလိုက်ဒီနည်းကဘောဓိဝါဒမတော့ဒါတော့ဥပဝါဒကကြားလို့ရှင်တယ်ခင်ဗျားတို့ကရရရကြောင့်ဆန်းကြတယ်ဟောတဲ့ကာမဝိဇ္ဇာလို့ခေါ်တယ်မသင်္ဘောရအောင်တောင်းပါပဲလေဟောတဲ့ဘယ်လိုပြောပြီးကြတယ်ဘယ်လိုမျိုးရအောင်မျိုးပြအောင်လုပ်မယ်လို့ဆန္ဒရှိတယ်ကကာမဝိဇ္ဇာဟုတ်လားကျမ်းစာကြံကြားလိုက်ကျမ်းမောင်းကြံကြားလိုက်ကျမ်းပြပါဘူးဆိုတော့ဖြစ်နေမှာဘူးဆိုတော့အဲ့ဒါကြားတဲ့အခါကျတော့ကိုလက်ပြပါတော့ဘူးကျေဘုရားကလည်းမလာဘူးလားအဲ့ဒီကတော့ဝိညာဉ်ဝိဇ္ဇာသရဝဏ်နှင်းတယ်လို့လည်းကျမ်းတော့ဘူးကျေအဲ့ဒါတွေကလည်းအရင်လာလာနေမှာဆင်းဖြင့်အဲ့ဒါကိုနောက်ကပရိစ္ဆာဘောဂဝတ်ဆိုတဲ့တန်လျာလေလန်းကတမ်းနေဘူးလားအေးဓမ္မဝိဇ္ဇနာပန်နေပြီလောကမှာဘူးလားအေးဓမ္မရဝိဇ္ဇနာပန်နေပြီဒေါသမှာဘူးလားဝိညာဝိဇ္ဇနာပန်နေပြီကရာဝိညာဆိုတော့မောဟမှာဘူးလားအဲ့ဒါလောဘလည်းပဲပြန်လာလောဘဆိုတဲ့တဏ္ဍတဏ္ဍဖြစ်ရဥပါဒဝါရဏဖြစ်ရဘဝဘဝဖြစ်ရဇာတိဇာတိဖြစ်ရဇာမရဏတွေကတဏ္ဍကြီးတပိကြီးမတော်ဘူးအေးဒါကမကြံတော့တာကြံလို့ရှင်ဆရာဓမ္မတို့သံဃာရအုံမဆုံးတာမဆုံးဖြစ်တော့မှာပဲ။ဘုရားကကြံတော့တာများကြံလိုက်ကြပါလေဘုရားတော်ဟိုလေဘုန်းကြီးဆုံးလာတာကိုဓမ္မတွေ။ဒါလေးကဖြစ်ပြနေတာတွေကဘာလို့တွေပါလဲမလို့။ဟောဒုက္ခသစ္စာလေးတွေလည်းမကြံလိုက်မှဆိုလို့ရှင်။နခုကလက်တင်ရမတ်တာနဲ့ဒုက္ခသစ္စာမြင်နေမဲ့ရပေါ်ပြီးကြတာနိဗ္ဗာန်တခါလေးဆိုက်သွားတယ်။ကျန်တော့ကကျန်လို့ပြန်လို့ရှိရင်လေသစ္စာလေးပါးဆိုင်ပြီးနိဗ္ဗာန်ရောက်တယ်နော်မကျန်တော့ကကျန်လို့ပြန်လို့ရှိရင်လေသံဃာလိုရတယ်ဘုရားပြောတဲ့ကိုယ်နေကြီးကမကျန်လို့ရကိုလေဒီမျိုးဆုံးမှကြည့်နော်ကျန်လို့ရကိုပေါ့ဒီမျိုးဆုံးမှပါလေဆိုတော့တရားဓမ္မတို့ဒီကကဘုရားရှင်ကိုယ်နေကြီးရည်ကြီးလို့မှာတော်မူတဲ့ခရဖြစ်လို့တော့ရောက်လမ်းတာကိုတည်းကောင်းကိုယ်နာသေးလေးစိုက်ကြံနေတယ်တော့လည်းနာပေါ့ဘုရားဘယ်သမီးဒီဘဝရဲ့ရှားဖို့ကြံနေတယ်ကြံနေတဲ့ခါကျတော့ပြန်ပြောင်းနေတဲ့အချိန်ခံလုံးမှန်လုံးရမလားဘုရားငါကကြောက်ကြဝမ်းသာလိုက်တာဆိုတော့ဓမ္မကအဲဒီကနာလာတဲ့ကောဘုရားမှာသာရိကရာမရဏကလေရိတ်တည်မြန်လေးရအဲဒါကဓမ္မတို့မကြံတော့တာကြံတဲ့ဆိုဒုက္ခသောမနာကဝိဇ္ဇာမာနတွေကတရားတော်တွေကိုယ်ပိုင်ပစ္စည်းဖြစ်လာတော့အဲ့ဒီကြတာတော့မှာဘောပြည့်စုံစင်းနေပြီးအဖြစ်ကြီးဆုံးပါတော့လားလို့ခင်ဗျားတို့ညင်းနေလို့အပေါ်ပဲဟုတ်လားအဲ့တော့မကြံလို့ဆိုတော့မကြံမင်းနေတာဟုတ်ပါဘူးဘောကြမကြံလို့ဆိုတော့မကြံမင်းနေတယ်လို့ရှင်းပြောဦးနေသေးဘောပြည့်ဆိုတဲ့ဒုက္ခသစ္စာကြီးကတရားတော်မှာကြာလွတ်မယ်ဆိုတော့သတိထားမှာပါကျမ်းအဲ့ဒါကိုကြံအောင်တာကိုကြံလိုက်လို့ရှိလို့ရှိရတယ်တဲ့ခင်ဗျားတို့နိဗ္ဗာန်ရမယ်ဆိုတော့လည်းဘုရားကနာမဟုတ်ချာကျမ်းမလို့ရှိရင်ဘုရားကလည်းအင်းဒီဘုရားဘာပါလိမ့်မလဲအော်နာလေးကအနိစ္စလေအရိဝေနာလေးကဘာပါလိမ့်မလဲအနိစ္စလေဝိသင်္ဃာလေးကဘာပါလိမ့်မလဲအနိစ္စလေနာမရာလေးကယုံနာလေးအတိကျတာလေးကတော့လုံးလာတော့အဲ့ဒီဟာတွေတောက်ပြန်ပြီးတော့ဘုရားလေးဖြစ်ပြကြကြံလိုက်မှဆက်လို့ရှင်လားဣဒံဒုက္ခသစ္စာတိဒုရဟေယသဆိုတဲ့တဲ့ဒုက္ခသစ္စာလေးလို့မယ်ကြံလိုက်မှဆက်လို့ရှင်လားတခါနဲ့ပြန်ရပါဘူးဟုတ်လားဒုက္ခသစ္စာလေးလည်းကြံလို့ရပါသေးတယ်မဟုတ်ပါဘူးမဟုတ်ပါဘူးဘုရားရဲ့ဓမ္မတွေကကြံကောင်းတယ်အမကြံအဘံရောလေကြောင်းတွေတော့တောက်ပြန်နေတယ်လို့ဆိုတော့အော်ခါရကနဘုရားရဲ့ပြည့်ဥယျာဝန်လိုက်တဲ့အခါကျမှခေါင်းရမကြောင်တဲ့တွေကနှစ်ကံပါလုံးမတက်အပါလုံးမဲ့ဘယ်လိုကြောက်ကြရလဲဆိုမယ်လည်းနေရာကြတယ်မဘယ်ဟာကိုကြောင်ဘယ်ဟာကိုဝင်မဘယ်ဟာကဘာလို့ပိုရက်ကပါသူ့ကမှကျန်တာကဘယ်လိုရင်းမဲ့
ကြောင်းကြပါတော့အဲဒါကလည်းဒါလည်းသမီးစီပေါ်ရွေးလာရေးကိုကြံရတယ်ဒီကလေးကမကြံဘဲနဲ့အဲ့ဒီနဲ့တကယ်ကအဲ့မှာလည်းလည်းတကယ်လည်းရှိသေးတယ်ကြံကြည့်ပါလားရှိသေးလားအဲ့မှာလည်းလည်းတကယ်လည်းရှိသေးတယ်လည်းတကယ်ကဒီတော့ကြောင်းနေရလေးရတယ်တကယ်အဲ့ရတော့ဘာမှမဟုတ်ဘုံကြရင်ခောက်တဲ့တကယ်လေးရှိသေးရဲ့
ကျန်တော့ကြာဝိတ္တပေမဲ့တော်ဆောင်ရဲ့အတော်ကြီးကြီးနော်အဲဒီမှာလေဘာနဲ့ဆက်နေကြတော့ဘယ်လိုကြတဲ့ကျန်ကြလားမအော်ဒီလိုမှာတ
ကျန်နေတာကိုအဲကျန်နေရတာဒုက္ခသောင်းလာတာလည်းနောက်ပါလဲမလားဒါမပြီးသေးဘူးမနဲ့မိုးလည်းနဲ့ခါကြရခင်ရောကလေးတွေပါနေငင်ကြရနဲ့တော်တော်မြင်နေရနေပြီဒီကခင်ရမရှိရကြားလာတာတော့နောက်ဆုံးတင်မြေကြီးကြတယ်မပြီးဘူးလုံးလာသေးတာဟဲ့တော်ရောက်ပြန်နေတာဈေးမြူလားတော်ရောက်ပြန်နေတာ
ဟုတ်ရှိရနေရကြတာသုံးနေတယ်ကနာငိုလုံးပြီးဥစားပါလိမ့်လာတယ်တကယ်လိုက်ရအဲ့ဒါဒီသုံးနေကြတဲ့ခင်ဗျားတို့ကဩဒီဆိုသွားလာကြီးလားသွားလာကြီးလားလို့ဆိုတော့ကျွန်တော်တို့ကယုံနေဆိုလို့ရှိရင်ဖြင့်လွန်လွန်လွန်တယ်လို့တော့ခဏတော့ဆိုကြရလားကိုယ်ရွေးနေသူတွေကမထွေးကြမှုဘယ်ဆိုလဲဆိုရင်ကိုယ်ရွေးနေသူတွေဘလို့ဆိုရမလဲရမလဲအဲ့ဒါမကြံအောင်လားကြံတော့ဟိုးတဲ့သူ3နဲ့3တိ4နဲ့5နဲ့6နဲ့9နဲ့ဆိုင်နေမြင်လင်းဆွေးနေတာတွေကမရှိဘူးလားဘူးနေချင်းပဲရွေးရှိဘူးဘူးလို့ကြံရင်ပဲပဲဖျားပွဲပဲပွဲမှာဆိုလို့ချင်းဘလို့ဘီရင်ဘီဝဲဆင်ဘီသွားကျင်ဆံမယ်လို့ဆရာရောက်ကုန်ပြီမဆုံးဘူးလားဆုံးကုန်ပြီဆုံးကုန်ပြီအဲ့ဒါဘာလို့ကျန်တာလဲဗျအဲမကျန်အောင်လားကျန်လားသိမလားအဲဒါကြောင့်ဘာလို့ရတော့ရမဆဲတဲ့ဒိဉာမတွေကရတော်ရလုံးဒိဉာမတွေကလည်းဆံပုတ်ပြင်လို့ရဆိုတာတရားပဲညားတယ်လားနဲရလားနဲပါတော့တော်လားရင်းမြင်းရင်းမြင်းကောင်းရင်းမြင်းကောင်းအဲဟာသိုးတယ်ဆိုတော့ပေါ်လာကြတယ်ချက်နဲ့သာသိတော့တယ်ခွန်နဲ့ရှင်းနဲ့တချို့ကခွန်နဲ့ရှင်းနဲ့ကကိုယ်ပဲသုံးသုံးမှန်ပါပါဒီလိုဘာမရှိဘူးလားအဲဆရာမင်းကြီးနေပါလေဒုက္ခရောက်တယ်ကိုယ်ကတခါဒုက္ခရောက်ပြီးဒီကရသေခြင်းနဲ့သိသွားတယ်လည်းမရှိဘူးလားအဲတော့ဟိုသုံးနှစ်ဒီကားလည်းဆိုလို့ရှင်တော်ရှင်နေပြီအခုဘုရားရှင်ကလည်းကဒီကပဲသွားရသေးတယ်ဆိုတော့သာရုပ်မလို့တော့ပါဘူးတတိယဒီပြောက်ခဲ့တာကကြာလာပြီဟိုးသွေးရင်သွေးရင်ခုကိုသွေးလို့ရှိသေးတယ်ခေါ်ရပြီတယ်ရှိတယ်ရှိတယ်ရင်းနေလားဘာရန်ကြောင်းမှကြာလာမကြောင်းမှကြာလာဒါရမကြံအောင်လားကြံလို့ရှင်းရဲ့တော့ဒုက္ခကောင်းတာဥပယတာတွေမဟုတ်ဘူးလားအဲလိုက်တဲ့ခါကျလို့ရှင်းရင်ဒုက္ခသစ္စာတွေဆိုတာသဘောကျတယ်ဒါကလည်းဓမ္မတို့အဲ့ဒါမကြံအောင်လားကြံကြံအောင်လားမကြံလို့ရှင်းမကြံအောင်လားကြံလို့ရှင်းအပေရောက်ကြံအောင်လားကြံရင်နေပါရောက်သဘောကျဒါကလည်းနေကြဒါကလည်းနေရောက်ကြပါကြဓမ္မတို့ကြံလို့ဒါလည်းလူကြံတော်ဝါဓမ္မရဲ့ဆိုလို့ရှိရင်အဲ့ဒီကြံတဲ့စိတ်ကလေးကိုအမှန်တကယ်ဖြစ်တဲ့နမိတ်ဖြစ်ပါဘူး။မြန်မြန်ကြည့်မြန်မြန်ဖြစ်။ဒါလည်းဒါလည်းကြံတော်ဝါဓမ္မရဲ့တော့ဒါပဲလေဒီကြံတော်ဝါဓမ္မရဲ့လည်းဆိုအဲ့ဒါမြန်မြန်လုပ်ပြလိုက်။ဒါဒီကြံတဲ့ကြံတဲ့ဝိတ္တကလေးရဲ့ဖြစ်ပြီးပြတ်တာပဲလို့မြန်မြန်ရှုပါ။မြန်မြန်မရှိရင်သူအသက်ရှိပဲလေ။မိရဲ့ကြံဒီကြံရှိမဲ့အိမ်မပြောဒီကြံရှိပဲလေ။အပေရောက်ဒီကြံဒါရင်ကြံမလို့လည်းစိတ်ကလေးဘာလို့ ਆ အဲကြံမလို့လည်းတက်ကလေးဆိုခင်ဗျာမကောင်းတဲ့ကြံမလို့လည်းတက်ကလေးဆိုကြည့်ပြည့်ရှူအနိစ္စကိုကြံမဲ့တက်ကလေးဖြင့်များများပေါ်ပါစီကြည့်ပြည့်ကိုကြံတဲ့တက်ကလေးဖြင့်ပါတော့များများပေါ်ပါစီဘယ်လိုမျိုးဒီဝါးရေးကိုကြံမဲ့တက်ကလေးလဲများများပါတော့အင်းများများကြည့်ပြည့်ရှူပြီများများရှူပဲကြည့်ပြည့်ရှူလိုက်လို့ဖြင့်သူ့နောက်ကကနာရောဒုက္ခရောဒေါမနရောလဲနေပြီ။အဲ့ဒါဉာဏ်ကလိုက်တော့လေ။ဘုရားလား။ဒါပြမကြံအောင်လားကြံကျင်တဲ့ဘုဒ္ဓရှင်။အင်း။ဒါရောကြံကြလို့မှဓမ္မရဲ့ဆရာရှင်ဖြစ်။ဟုတ်လားဒီအင်းလေးပြောင်းလိုက်မှဓမ္မရဲ့ဒီဘက်တကူးလိုက်မှဓမ္မရဲ့လို့ကြံလိုက်ရင်ဘာလို့ ਆ ။ဘုရား။ဟုတ်လား။ဒါရောကြံလို့လောင်းလိုက်မှဓမ္မရဲ့ဆရာ။ဖြစ်တယ်ရှိရတယ်။ဖြစ်တယ်ရှိရတယ်ဟဲ့။ဒါစီရင်းပြီလား။အဲ့ဒါလေဒီဘုရားကနေဘယ်လိုလဲပို့ပြောင်းလဲဥမာဓမ္မရဲ့ဖြီးပြောင်းလဲဥမာဓမ္မရဲ့ဆင်ဘယ်လိုလဲဖြစ်တယ်ရှိရှိရှိဖြစ်တယ်ရှိဖြစ်တယ်မရှိလို့ရှိရင်ခဏရတဲ့ခါရတဲ့ဆက်လို့ရတယ်ဒါကိုလည်းတော်ကြခေစီတွင်းရတွေ့လက်ခရရဘာလို့ဆိုကြကြပရမေချောက်သွားပြီအဲ့လိုမှမဟုတ်ပါဘူးဟုတ်လားသွားမှာတော့ဘယ်လိုကြည့်ကြမှာလဲဘယ်တော့မှတခါလေးသူ့ပွဲပြီးဒီကရအိမ်ပြာသားမွန်ဖြစ်မလာလို့လားအဲ့ဒါဆက်စည်ရမယ်လားသိလားအဲ့ဒါကမကြံအောင်တာကိုကြံလို့ရှင်အဲ့ဒီကြံလို့ဘာလို့อ่ะကြံအောင်တာကြံလို့ရှင်များနေကြံဟုတ်လားအိစ္ဆာရေဒုက္ခရေနဲ့အနတ္တရေကိုကြံကြံလို့ရှင်လည်းဘာလို့ဝေဒနာတွေညာတွေသင်္ခါရတွေဘာတွေဘာတွေမလို့စားကြံတွေကဘာဘာတွေမလို့ဥစ္စာကြံတွေဖြစ်ပြဲအိစ္ဆာရေကဘာဘာတွေအိစ္ဆာရေစိတ်ကလေးကိုဗျာမဖြစ်ပြဲတာပေါ့ဘောဇနာတွေကဘာဘာတွေအဲ့ဒီဒါလေးကဘာကြောင့်ကြွားရမှာလဲမလို့လုံးနေတယ်ဒါလေးကအနိစ္စလေးပဲ
ကျန်ကျန်ဟုတ်လားဝေဝေသာရေပဲကျန်ကျန်
ကျန်တာဟိုဒီဘာလို့ပါအင်းဖြစ်ပြီးပြတဲ့ဒီကျန်လုံးလေးကလည်းဖြစ်ပြီးပြတဲ့အနိစ္စလေးပဲအဲ့ဒါကျတော့ဟာရယောက်သူကိုညာနဲ့ရတာအာရယောက်သူဘဝနဲ့ကျန်တာဘုရားအဲ့ဒီဘဝမှာသူတင်းချင်းရှိဘုရားဘဝမွေးဒီဘဝမှာသိဒီလိုတွေကတော့မရရှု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 ခရိုင်မှာရှင်ပြန်ဘုရားလည်းတင်းသူရန်လာတဲ့တော့လာရင်သူ့ကိုဘာလို့ပြအသူ့ကိုတကယ်ဖြစ်ပြတဲ့ရှုခရိုင်မှာရှင်ပြန် ရမရောသုံးနေသုံးကြီးငိုကြဆွေးကြလာရည်အဲသူ့ဘယ်လဲမလဲသူ့ဘယ်လဲလဲကြားလိုက်ပါရခရတော့ရည်ကြားလိုက်တဲ့ကိစ္စကိုပဲနဲ့အဲဆရာဘုန်းကြီးမှာတာတယ်ခရကဟောတာတယ်ဟုတ်လားမှန်ပါဗျာဖြစ်ဖြစ်ရှိပါလို့မဟုတ်ဘူးလားဒါကြောင့်ဖြစ်ဖြစ်ရှိပါလို့ဆိုပါဠိတော်ကဘယ်လိုဟောတာတော့ဆိုတော့ယူပဝိဇ္ဇေရောလောကေလာဓမ္မဝိဇ္ဇေကလည်းပြည့်ရိပ်ပန်တတ်တတ်အိသေသာရဏဝိယမနာပိယိသူနောက
ဒီလိုကြောင့်တခုတော့ကူလေဒါကလည်းဒါသုံးရုပ်ကလေးခံ ဒါကြောင့်ယုတ်ကလေးခံတာကဘုဘုသမားကလည်းချေချေလဲလဲသူ့ပြီးကလာတာကမဆက်ဆက်သိယုတ်ကလေးကလူပြန်လူနဲ့တဲတူပေါ့ကွာအဖိုးကြီးပုံညာဖိုးကြီးပုံဖာကြီးပုံညာဖာကြီးပုံပြောရလဲပုံညာပြောရလဲလူပြောရလဲပုံညာလူပြောရလဲကလေးပုံညာကလေးပုံတိုင်းဆိုတော့သူ့ထားတဲ့လူလောက်ကြည့်ရန်ဘုံလေးကလည်းကြာအညာပညာဖြစ်တယ်ဆိုတော့ယုတ်ကလူပုံကလာဟန်စင်ဖန်စင်ပြီးကလာနေတော့ ဒီဘက်ကိုဒီမှာတွေကအလဲသွားကြဒီကူထဲမှာရုပ်တရားအမှန်မှားတယ်ဆိုပြီးကြတာဆိုတော့ထဲမှာသွားကျင်တဲ့ဆန္ဒကသွားကျင်တဲ့အကြံစီတွေကသိမြင်ရတာနဲ့အခုဒီမှာလေးတွေအလဲသွားကြအဲ့ဒီလဲသွားကြတဲ့ခါကျတော့ဘယ်ကူမှပြောက်ပါသေးရုပ်ကလေးကိုဘွားပြီးကြတာဆိုတော့တကယ်လူလောက်ဖြစ်နေတော့အမှန်နဲ့ဆယ်လေသားရဲ့ရုပ်ကလေးဖြစ်တော့သွားကင်သွားကင်ရမှတန်တယ်မဟုတ်ဖြစ်ဘူးဒီမှာသူပေးသွားကင်ရ
ကျန်နေကြတယ်တော့ပါလေရ
နာမကံကြံလုံးရဖြစ်ဖြစ်ပဲကြံလုံးရဖြစ်ဖြစ်ပဲနောက်ကနေလိုက်ပြီးမှဆိုလို့ကျန်ခေါင်းကဘက်ကူနေမှလို့သေရရရှိရတာအဲကံရကျင်ကြီးရောကတော့3နှစ်3နှစ်ငိုရရှိရတာဒါပြအငိုလို့အသေးလို့ဖြစ်ပြန်လို့ကျန်ပြန်ကြံလုံးလေးကိုဖြစ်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 ဘယ်ရဒီကြံလုံးပေါ်မှာတကယ်လို့ဖြစ်ပြန်မကျွတ်နိုင်တော့ဘူးဘယ်လိုမျိုးသွားရနေလဲပဲကံပိကရနေကြမယ်ဆိုလို့ရှိရင်ဖြင့်အသေးလည်းလာပါလိမ့်မယ်အငိုရောအငိုရှိတော့အသေးနောက်လိုက်အငိုနဲ့တွေ့တာပါပဲဘာလို့ပြောကြတော့ဒါနဲ့ရင်ဒီတော့ဓမ္မခွဲရတဲ့ကျောင်းမှပြီးတဲ့ဆိုတော့သုံးနှစ်လောက်ငိုနေတယ်ဆိုတော့ပြီးလိုက်ရတယ်အဲ့ဒါသုံးနှစ်လောက်ကငိုရတယ်သူ့မှာတညာလေးခွဲရနောက်မှလည်းကောင်းတဲ့ဆက်ဆံရေးရှိရတယ်ရှိတဲ့အချိန်မှာဟိုအကြီးကိုဒီနေ့ခွဲရရတာကြီးကတော့မင်းကျတော့ဆူမာဆယ်နှစ်လောက်မှပြီးကြလားဖေးပြီးငိုနေတယ်ကြံလို့ပေါ့ဗျာဘာလို့လဲအဲအဲဓမ္မလေးကြံလို့ပေါ်လာတယ်ပေါ်လာတယ်ဘာလို့วะဒါလည်းဒီပြည့်ပြည့်ကိုနှမြုံမှတ်ကြပါဘာရမီးဒီဘာရေးကြံတဲ့ဝိတ္တကြံဖြစ်ဖြစ်ယူယုံနာပေါ်တဲ့ရုပ်တရားပဲရုပ်တွေဖြစ်ပြနိုင်နေဖြစ်တဲ့ရုပ်တရားပါပါလိမ့်မယ်ဝေဒနာတွေပါပါလိမ့်မယ်သင်္ခါရတွေပါပါလိမ့်မယ်လို့အဲဖြစ်ဖြစ်ဒီပဲကြံတဲ့ဝိတ္တကြံတာဆံရလို့ဖြစ်ပြသွားမှရှိမယ်အဲ့ဒါကြတဲ့လုပ်ဖို့အားပေးရတယ်ရင်းနေမလားဝိတ္တကြံတဲ့တရားနာမဒီဘုက္ခထောင်းရဒီဝိတ္တကကောင်းတဲ့ဘက်ကိုကြံတဲ့အခါကျတော့ဖြင့်ဖြင့်ဝေဒနာသင်္ခါရသင်္ခါရဝိညာဉ်တို့ပါပါလိမ့်မယ်လို့ဖြစ်ပြီးဖြစ်တဲ့တရားတွေပဲလို့အဲ့ဒီလိုကြံတဲ့ဝိတ္တကြံတော့ခဏခဏကြံပြတာသိမလားဘယ်လိုမျိုးရှိပါရဲ့ဝိတ္တကြံတာတော့ခဏခဏဖြစ်တဲ့လောက်ပါသူဟာလောကပဲသူဟာဒုက္ခပဲသူဟာအနတ္တပဲလို့ခဏလေးခဏခဏရှိပါသိမလားအဲ့ဒီလိုမျိုးရှိပါရဲ့ကြံတဲ့ဝိတ္တကြံတော့ဘာလို့ပါမလဲသိလို့ရှိပါမယ်ကာဝေနာလေးကဘာပါလဲမလို့ဖြစ်ပြပဲသင်္ညာလေးကဘာပါလဲမလို့ဖြစ်ပြပဲလို့ဒီစုတဲ့ဝိတ္တမျိုးကြတော့ခဏခဏဒီဝိတ္တပေါ်ပါတယ်။ကျမ်းလားဒါကစက်တရားမှာဝိတ္တကတဲ့မျိုးအဲဒီခဏခဏပေါ်ဝင်ပြရမှာဝိတ္တကရော။ဒါကဝိတ္တတွေကလည်းဆက်လက်ချင်းဒကာဓမ္မတို့အသုံးချလို့ရတဲ့ဝိတ္တလည်းရှိသေးတယ်။အသုံးချလို့မရတဲ့ဝိတ္တကအဲဒါကဒုက္ခသစ္စာဘယ်မှာဝိတ္တဆိုတော့နာမည်ရှုပြပါဟုတ်လားမေးကြမယ်သေခြင်းလို့သိရမယ်ကြံမျိုးကြလာတဲ့ဝိတ္တမျိုးဘာလို့วะအဲဘောကြံကြံကြံရင်လည်းဒီကြံလုံးရဲ့ဘာပါလိမ့်မလဲဆိုလို့ရှိရင်သူတန်ဣစ္ဆာလေးပဲဝိတ္တဆိုတာပြည့်နှိမ့်ဆိုပြက်တာပဲအနိစ္စတရားလေးပဲဒီအရမတွေကြံကြံပြီးဖြစ်ပြက်ကလေးကနောက်ညာနဲ့တော့ရှုပေးနောက်ညာနဲ့ရှုပေးလိုက်တော့အဲ့ဒီဝိတ္တဖြစ်ပြက်ကဒုက္ခတွေသူရင်ကနောက်ဘောဒီတရားကနေကြဘူးဟုတ်လားဆွေးမှုအိမ်မပြောမှုတွေကသမှုရချုပ်တာဟုတ်လားအဲဒီချုပ်ရတဲ့ခါကျတော့သမှုရချုပ်တယ်ဆိုတော့အိုနာသင်မွဲပွဲလွတ်တာကဟုတ်တယ်ဟုတ်တယ်ဒါဘာကြောင့်ဒါလည်းနေရာမှာတော့ဝိတ္တတိကနဲ့ဆက်လို့ရှိရင်ဖြစ်တဲ့ရှိရမဲ့ဝိတ္တကတစ်မျိုးဘောအားထုတ်မှာဝိတ္တကအဲဒီနာမတွေကျတော့ပြန်ဒါရီရဘာရောက်ဖြစ်ပါလိမ့်မယ်မင်းရောက်ဖြစ်ပါလိမ့်ဒါရီရဘာတရားတွေပါလိမ့်မလို့ဒါရီအနိစ္စတွေပဲဒါရီဒုက္ခတွေပဲအနတ္တတွေပဲလို့ကျန်တဲ့ဝိတ္တမျိုးကြတော့မှဆစ်ဆစ်ကြမ်းနေကြပါဘာသာခဏခဏပေါ်ပါတယ်ဘာသာတော့ကြရမယ်ဒါကြတဲ့ခင်ဗျားတို့ဒီမကြံတော့တာကြံလို့ရှိရင်ဖြင့်သမှုရိယကျိုးတွေဝိုက်ချောကြံတော့တာကြံလို့ရှိရင်သမှုရိယကျိုးတွေအကုန်ကြားဒီနေ့ဆက်ကြရမှာပေါ့မကြံတော့တာကြံရင်သမှုရိယကျိုးတွေပါတော့ကြံတော့ကြံလိုက်လို့ရှိရင်အဲကျိုးရှိတော့တာကြိုက်ကြလားပြတ်ထွက်သွားတာကြိုက်ကြလားဒါကြောင့်သာယသမီးတွေဒီပါရဲ့ကိုမကြံနဲ့ဟုတ်လားကဒီလိုလုပ်လို့ကလည်းမဆိုးဘူးနော်အဲဒီအိယာဝန်တို့ဘယ်မှနှလုံးသွင်းတဲ့အချိန်မှသူကမှကြားလို့လည်းတဲ့ဘာမှမပေါ်ဘူးတဲ့ဒီသမားလေးမျိုးဖမ်းမှလည်းတကယ်တမ်းလို့တဲ့ခါကြတော့မှအော်မဆိုင်နိုင်လို့ဝင်လာတယ်ကြီးအဲ့ဒါမဆိုင်နိုင်ဘူးကသူ့လိုလိုဝင်လာတာခင်ဗျားတို့ကကြံလို့ဝင်လာတာလားကြံလို့ဝင်လာအဲ့ဒီကြံလုံးလေးကနုံညံ့နေတာမသိလိုက်ဘူးအဲ့ဒီမသိလိုက်တဲ့ကြံလုံးလေးကိုလည်းနောက်သိအောင်လုပ်ပြီးကြတယ်ကြံဒီကြံလုံးလေးမဟုတ်တဲ့ကြံဒီသမားလေးနန္ဒအနိစ္စနန္ဒဒုက္ခနန္ဒအနတ္တနန္ဒဒုက္ခသစ္စာပြောရှုပါဟုတ်လားယုံနာတွေပေါ်လာတဲ့သင်္ကြန်လေးရှင်ဖြင့်ဒါရီရုပ်ပဲဒါရီနာမပဲဒါရီဖြစ်ဖြစ်ပဲလို့
ဖြစ်ပြသမားမှာတော့ဘာမှမဟုတ်ဘူးလို့ကြံနေတဲ့ကြံမျိုးပြပြန်တော့လဲအမှန်ကောက်။ဒီမိရ။ဒါကြောင့်မကြံအောင်လည်းဟိုကြံရဲ့လို့ရှင်ရဲ့ဟုတ်လား။ခင်ဗျားတို့မေးရမယ်အပေပြ။ကြံအောင်လည်းကြံပြီးလို့ရှင်ရဲ့ဟုတ်လား။မေးရမယ်ဟုတ်လား။အသေးလို့ပဲ။သဘောကျ။ကြံရဲ့ဒီရင်တော့ကြောင်း။